မဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးမှာတော့တန်ရှစ်ချက်ခါရာပဲဖြစ်ပါတယ်ခင်ဗျာတန်ရှစ်ချက်ခါရာကိုတောင်းထားတဲ့မိတ်ဆွေတို့အတွက်မျှဝေတင်ဆက်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာကျွန်တော်မိတ်ဆွေတွေညီကောင်မောင်နှမတွေခုနှစ်သားသမီးတွေအားလုံးပဲအသုံးလုံးရင်အသုံးချလို့ရအောင်ကျွန်တော်ပြန်လည်မျှဝေတင်ဆက်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာတန်ရှစ်ချက်ခါရာသုံးကဝေအောက်လန်းအတိုက်ခိုက်တဲ့အားလုံးနိုင်တဲ့မကောင်းဆိုးဝါးတွေဖုတ်ပလီဖုတ်တစေမင်းစားဟုတ်အစိမ့်တရေတွေနာနာဘွားတွေအားလုံးနိုင်နေတဲ့တန်ရှိချက်ခါရတော့ပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့တန်ရှိချက်ခါရတော့တန်ရှိချက်ခါရတော့တော့တန်တာရစက္ကဝိဒတံတန်သုံးတံမတ္တဩရတံတန်စိန်နကံဘဝေအာတံတန်ငံအပိတုမာနတံကျွန်တော်နောက်တစ်ခေါက်ထပ်ပူဇော်ပေးပါမယ်ခင်ဗျာတန်တာရစက္ကဝိဒတံတန်သုံးတံမတ္တဩရတံတန်စိန်နကံဘဝေအာတံတန်ငံအပိတုမာနတံကျွန်တော်နောက်တစ်ခေါက်ထပ်ပူဇော်ပေးပါမယ်ခင်ဗျာတန်တာရစက္ကဝိဒံတံတန်သုံးတံမတ္တဩရံတံတန်စိန်နကံဘဝေအာတံတန်ငံအပိတုမနတံပဲဖြစ်ပါတယ်ခင်ဗျာကာရာရဲ့အနတိပဲလေးရတော့တန်တာရစက္ကဝိဒံတံတန်တာရစက္ကိုချိုးဖဲ့ပျက်စီးတော်မူပြီးသောတန်သုံးတံအဝိဇ္ဇာအမောင်ကင်းသည့်ဖြူဝင်းစင်ကြယ်သောအစိတ်ရှိတော်မူသောအတ္တထိုးဖျားရှင်ဩရံတံတတဓမ္မဓမ္မတမှုတက်ခေါ်ရင်သွေးတော်အစီဖြစ်တော်မူသောဘဝေ30တထက်ဘဝရ၌အာတန်ခမေတွေ့တာသည့်တဏ္ဍကိုတန်စိနကံကောင်းကောင်းကြီးပင်လင်ဖြတ်တောက်တော်မူပြီးသောသူမတတန်ရွှင်ကြီးအေးမြအလုံးကောင်းမြတ်သောနှလုံးရှိတော်မူသောတန်ငံအပိအရိယရှိပေါ်တန်ငံတော်မြတ်ကိုလည်းအဟံကျွန်ုပ်သည်ဝရမေညွန်းနှူးကြည်သာယူတည်စွာဖြင့်ရှုခိုးပါ၏ရှင်မြတ်ဇလုံးပြည်တော်မှဖရာကြီးလက်ရယုံတော်ကာရလို့လည်းခေါ်ပါရခင်ဗျာအစိမ့်သေးမြောက်နိုင်ညွန့်မှာမကအပြိုင်ဆိုင်တိုက်ခိုက်လွယ်နိုင်နေစေပါလေလက်လဲရွှင်စီလေလို့သိရပါရခင်ဗျာဒီကာရတော်ကြီးကိုမိမိရဲ့မနက်ပိုင်းမနက်ပိုင်းမှမိရဲ့တက်စစ်ရုပ်ဘောပေါင်းများတဲ့မိတ်ဆွေတွေကမကောင်းသောနာနာဘွားလေးခိုကက်အောင်ခြင်းမလုပ်နိုင်ဘူးမကောင်းသောအစိမ့်သေးတွေအောက်လန်းတွေပြုစားခြင်းမခံနိုင်ဘူးမကောင်းသောတိတ်ဆိုးနမိတ်ဆိုးတွေရတဲ့ကင်းစင်ပပျောက်စေတယ်အစွမ်းတတန်ရှိချက်ခါတော့ပဲဖြစ်ပါရခင်ဗျာမနက်တိုင်းရောမိမိတက်စေရွတ်ထားမှဖြစ်ပါရခင်ဗျာမနက်တိုင်းရွတ်ပါညအိယဝန်ခန်းဒီအိယဝန်ခန်းဒီနိုင်ရွတ်ပါဟောကောင်းသောအိဆက်ရတဲ့အိမ်မက်ကောင်းနေမြင်မတ်တဲ့မကောင်းသောအတိတ်နမိတ်တွေကင်းဝင်းစေတဲ့မကောင်းသောအိမ်မက်တွေတည်းမမြင်မတ်နိုင်ပါဘူးခင်ဗျာအစွမ်းထလာတဲ့တန်ရှိချက်ခါတော့တောင်းထားတဲ့မိတ်ဆွေတူတွေမျက်ဝင်တက်စေပေးလိုက်ပါတယ်ကျွန်တော်မိတ်ဆွေတွေအဆင်ပြေပါစေခုနှစ်သားသမီးအားလုံးနဲ့အဆင်ပြေကြပါစေမိတ်ဆွေအားလုံးပဲစိတ်ချမ်းသာကိုယ်ချမ်းသာရှိကြပါစေခင်ဗျာ